Okay, Rohingya policy ဘာကြောင့်ထုတ်ပြန်လဲဆိုတော့ကျွန်တော်တို့ NGO အစိုးရရဲ့ဒီရည်ရွယ်ချက်ထဲမှာလူ့ခွင့်ရေးကိုလေးစားသောယုံကြည်သောเนาะတန်းတူညီမျှမှုကိုကျွန်တော်တို့အားပေးတဲ့เนาะကျွန်တော်တို့ရည်တည်ချက်ကိုကျွန်တော်ဖော်ပြထားပြီးသားပါဒါကတော့ကျွန်တော်တို့ထုတ်ပြန်ထားတဲ့ charter ထဲမှာဖော်ပြထားပြီးသားပါနောက်တစ်ခုကတော့ကျွန်တော်တို့ရဲ့ဘုံသဘောတူညီချက်ကတော့စစ်အာဏာရှင်စနစ်ကိုကျွန်တော်တို့ဟိုတာစီရေကျွန်တော်တို့ဖြုံချရေးဖြစ်တယ်တစ်ချက်မှာပဲကျွန်တော်တို့ကဒါမျိုးကိစ္စကိုဒီတို့အញ្ញံတို့လှုပ်ဆောင်မဲ့ကိစ္စဖြစ်ပြီမဲ့တိုင်းပြည်မှာဖြစ်ပွားနေတဲ့ပြိပခါတွေကိုကျွန်တော်တို့ချုပ်ငင်းမှုကလည်းမဖြစ်မနေလုပ်ရမယ့်ကိစ္စဖြစ်ပါတယ်အဲ့တော့ Rohingya ဆိုတဲ့ issue ကကျွန်တော်တို့အိမ်ပြည်မှာနှစ်ပေါင်းများစွာရဟိုပြိပခါဖြစ်စီတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်နော်ဒီပြိပခါကြောင့်မဲ့ကျွန်တော်တို့ဒီလူမျိုးပြိပခါရဲ့ရိုက်ခတ်မှုကြောင့်ပြဿနာကြီးအများကြီးဖြစ်ခဲ့ကြတယ်အဲ့ဒီပြဿနာကိုကျွန်တော်ဖြေရှင်းလို့မရသေးတဲ့အခြေအနေမျိုးအခုချိန်ဒီအားလုံးသိပါအဲ့တော့ကျွန်တော် NUG အစိုးရကိုစပြီးတက်လာတွေကဒီပြိပခဖြေရှင်းမှုကိစ္စဆိုရင်ဒီကိစ္စနဲ့ပတ်သက်လို့ဘယ်လိုရည်တည်မှာလဲမူဝါဒချမှတ်ထားတဲ့လူခွေးကိစ္စအရဘယ်လိုစဉ်းစားမှာလဲဆိုတော့မိကုန်နေလဲမေးလာသလိုကျွန်တော်တို့နေဒီကိစ္စတွေကိုဖြေရှင်းမှုအတွက်မူဝါဒကိုချနိုင်မှရှေ့ဆက်သွားနိုင်မယ်ဆိုတာယုံကြည်တဲ့အတွက်အခုလိုမျိုးကျွန်တော်တို့ဟိုထုတ်ပြန်တာဖြစ်ပါတယ်အဲ့တော့ရှေ့ဆက်သွားမယ့်လုပ်ငန်းတွေအများကြီးပါဒါပေမဲ့ရှေ့ဆက်သွားမယ့်ဟာတွေကိုကျွန်တော်တို့ပြင်ဆင်မှုအတွက်လှုပ်ဆောင်နေချိန်မှာအခုလောလောဆယ်ကျွန်တော်တို့ကဘယ်လိုရည်တည်လဲလူခွေရဘယ်လိုမျိုးကျွန်တော်တို့ဟိုရည်တည်မှုကိုကျွန်တော်တို့အများပြအောင်လှုပ်ဆောင်မယ်ဆိုတာပထမဆုံးလှုပ်ဆောင်မှာဖြစ်တဲ့အတွက်အခုလိုမျိုးထုတ်ပြန်တာဖြစ်ပါတယ်ခင်ဗျာနိုင်ငံတကာတရားရုံး ICJ ကရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့ NUG ဆိုတာဘက်ကဆက်သွယ်ဆောင်ရွက်ဖို့လုပ်နေရဆိုပြီးတော့ကြေညာထားတာတွေ့ရပါတယ်တွေ့ရပါတယ်ဗျဆိုတော့ ICJ ဘက်က NUG ကိုမြန်မာကူစားပြုအနေနဲ့လက်ခံပါမလားနောက်ပြီးတော့အခုဇူလိုင်လ23ရက်နေ့မှာဆိုရင်မြန်မာဘက်ကခြေပါခွင့်ရှိနေတော့ခြေပါအောင်မှာဆိုတော့NUG ကိုစားပြု NUG အနေနဲ့ကိုစားပြုခွင့်ရမယ်ဆိုရင်ခုခံခြေပါမှုလမ်းကြောင်းအရောအရင်နဲ့ဘာတွေများကွာသွားမလဲဗျကျွန်တော်တို့အစိုးရအနေနဲ့ ICJ ကိုဆက်သွယ်ထားတဲ့သဘက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒါပြီးခဲ့တဲ့အစိုးရကိုဆက်ခံတဲ့ဒါအစိုးရတစ်ခုပေါ့နော်ဖြစ်တဲ့ခါကျတော့ကျွန်တော်တို့အနေနဲ့ဒီနိုင်ငံမှာလုံလက်ဆက်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတာဝန်ယူဖို့တာဝန်ရှိတယ်လို့ခံယူပါတယ်အဲ့တော့အဲ့ဒီလိုတောင်းရှိမှုအရာပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ဟိုဥမာတဘောအပြင် report တင်ရမယ့်ကိစ္စတို့ဘာလို့ဆိုလို့ရှိရင်လည်းဆက်ပြီးတော့ report တင်ဖို့ကိစ္စကြီးကျွန်တော်တို့ပြင်ဆင်နေပြင်ဆင်ပြီးဆက်သွယ်ထားတယ်ပေါ့နော်အဲ့တော့တတ်မှတ်တဲ့ဟိုကာလပေါ့နော်ကျွန်တော်တို့အနေနဲ့ဒါဟို report တင်ဖို့ရှိပြီဆိုလို့ချင်းကျွန်တော်ဆက်ပြီးတော့တင်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ကျွန်တော်တို့ရည်တည်ချက်အရာဘယ်လိုကွာခြားမှုရှိသလဲဆိုရင်ကျွန်တော်နားလည်တာကတော့ဒီ ICJ မှာဒါဘာပဲဖြစ်ဖြစ်ကခုခံခြေပါမှုတွေကဒါပြီးသွားပါပြီ။ဘာလို့လဲဆိုတော့ဒါနိုင်ငံကိုဒါတရားဆွဲဆိုထားတဲ့သဘောဖြစ်တဲ့ခါကျတော့ဒါနိုင်ငံနေတဲ့ကာဝယ်မှုတွေကတော့ပြီးပြီ။အဲ့တော့ကျွန်တော်တို့အစိုးရအနေနဲ့ကတော့အထူးဘာမှထပ်ပြီးတော့ဒါတွေပသက်ပြီးတော့ဟိုပြောဖို့ဆိုဖို့မရှိတော့ဘူးပေါ့နော်။အဲ့တော့ကျွန်တော်တို့တင်မဲ့အစီရင်ခံစားကလည်းအခုလက်ရှိတိုက်ပြည်တွေမှာဖြစ်ပျက်နေတဲ့ကိစ္စတွေအားလုံးကိုဒါဘာတွေဖြစ်နေပါလဲဆိုတော့ကိုပြောပြဖို့အတွက်ကိုပဲကျွန်တော်တင်မှာပါ။ဟိုတခြားဘာမှဟိုအထွေထူးပြောစရာအဲအစင်ကလည်းတင်မပြောမှမဟုတ်ပါဘူးအဲ့တော့ဒီတရားရုံးရဲ့ဆုံးဖြတ်ချက်ကိုကျွန်တော်လက်ခံသွားမှာဖြစ်ပါတယ်ဒီတရားရုံးကတော့ဒါအကုန်လုံးဒါကြားနာပြီးပြီးစစ်ဆေးပြီးပြီးဖြစ်တဲ့ကြောင်ဒါတို့တို့ဘယ်လိုဆုံးဖြတ်မလဲပေါ့နော်အဲဆုံးဖြတ်တဲ့ကိစ္စကိုကျွန်တော်တို့လက်ခံသွားဖို့ပဲရှိပါတယ်ကျွန်တော်တို့မှာအထူးထူးခြားခြားဟို defend လုပ်ဖို့ဟိုပြင်ဆင်ထားတဲ့ကိစ္စမရှိပါဘူးခင်ဗျာကျေးဇူးတင်ပါ ICJ တရားရုံးရဲ့ဆုံးဖြတ်ချက်ကို NUG ဘက်ကလိုက်နာမယ်ဆိုပြီးတော့ပြောပါတယ်ဆိုတော့ ICJ ဘက်ကဘယ်လိုဆုံးဖြတ်ဖို့ NUG အစိုးရကမျှော်လင့်ထားတာပါလဲခင်ဗျာဆုံးဖြတ်ချက်နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကဘယ်လိုဆုံးဖြတ်မယ်ဆိုတာကတော့ဟိုတရားရုံးရဲ့သဘောတိုင်မှာဖြစ်မယ်လို့ထင်တယ်ကျွန်တော်အခုချိန်မှာတော့တရားရုံးတစ်ခုကဘယ်လိုဆုံးဖြတ်ပါမယ်ဆိုတာကိုကျွန်တော်တို့အနေနဲ့ပြောခွင့်လည်းမရှိဘူးဟိုပြောဖို့လည်းမသင့်တော်ဘူးလို့ကျွန်တော်ထင်ပါတယ်ခင်ဗျာ NUG အစိုးရကိုနိုင်ငံတကာကမကြာမီပဲမကြာမီရပ်ပိုင်းအတွင်းထောက်ခံမှုတရားဝင်အသိမှတ်ပြုမှုရမယ်ဆိုပြီးကကြတော့အစိုးရဖွဲ့ကဖွဲ့တဲ့အချိန်တုန်းကပြောထားတာရှိပါတယ်ဒါပေမဲ့တကယ်တမ်းမှာတော့နလာနီဘာကြာတဲ့အထိပေါ့နော်အညူကြီးအစိုးရကိုဟိုဒီတရားဝင်ထောက်ခံတဲ့နိုင်ငံကြီးတွေကျွန်တော်တို့မတွေ့ရသေးပါဘူးဆိုတော့နိုင်ငံတကာထောက်ခံမှုကတော့ဘာကြောင့်ကြန့်ကြာနေရလဲသိချင်ပါတယ် cognition နဲ့ပတ်သက်လို့ကဒါကျွန်တော်တို့စပြီးတော့အစိုးရဖွဲ့ခဲ့ကစ조사ခဲ့တဲ့ကိစ္စရှိပါတယ်ဒါပေမဲ့လက်တွေ့မှာအခက်အခဲတွေအများကြီးရှိပါတယ်လက်တွေ့မှာတော့အခက်အခဲလေးတွေအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့ဟိုအဓိကတော့ public and formal recognition ပေါ့နော်တကယ်လူသိချင်းရှင်ကြားဒီတရားဝင်ဒီ recognition ပေးဖို့ဆိုတဲ့ကိစ္စကတော့အထူးသဖြင့်နိုင်ငံကြီးတွေမှာအခက်အခဲရှိတယ်အဲ့တော့ဒါပေမဲ့လို့လည်းအဲ့ဒီလိုမျိုး public and formal recognition မဟုတ်ဘဲနဲ့ဟိုကျွန်တော်တို့ ਨੇ နားလည်မှုယူပြီးတော့ပူးပေါင်းဆောင်ရွက်နေတဲ့ကိစ္စတွေ
အများကြီးရှိပါတယ်ကျွန်တော်အများကြီးရှိပါတယ်ဒါဟာလည်းတနည်းအားဖြင့်ကျွန်တော်တို့ကိုအတိမတ်ပြုခြင်းလို့ပဲပြောလို့ရပါတယ်ကျွန်တော်တို့အတိမတ်ပြုတယ်ဆိုတဲ့နေရာမှာတော့အဓိပ္ပာယ်ဖွင့်ဆိုမှုတွေကတော့အမျိုးမျိုးရှိပါတယ်ဟိုဒါတွေကတော့ကျွန်တော်အများကြီးရှင်းနေမှာဆိုလို့တော့မပြောတော့ဘူးပေါ့နော်အဲ့တော့အတိမတ်ပြုတယ်ဆိုတဲ့ဟာဒီအစ်စ် level တွေလည်းအမျိုးမျိုးရှိတယ်ပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဟာဟိုကျွန်တော်တို့ဂျင်းနဲ့ဖွယ်ရာကောင်းတဲ့အတိမတ်ပြုမှုတွေကိုတော့နိုင်ငံအများစုမှာရရှိထားတယ်လို့ပြောလို့ရပါတယ်ဘာလို့ဆိုတော့အခုကျွန်တော်တို့ဒီ UN မှာဆိုလို့ရှိရင်လည်း Department of Representative နော်ဦးကျော်မုံထွန်းရှိတယ်အဲ့တော့ဦးကျော်မုံထွန်းဆိုလို့ရှိရင်လည်းသူတို့ဟိုဒီအတိုင်းဝိုင်းပေါ့မှာဆက်သွယ်မေးမြန်းဆောင်ရွက်မှုတွေညှိနှိုင်းမှုတွေတာတွေရှိတယ်ဆိုတော့ကျွန်တော်ပြောနိုင်တာကတော့ကျွန်တော်တို့ဟိုအတိမတ်ပြုတဲ့နိုင်ငံတွေရှိပါတယ်ဟိုတရားဝင်ထုတ်ပေါ်ကြေညာဖို့အခက်အခဲရှိနေလို့တာပေါ့နော်အဲ့တော့ကျွန်တော်တို့ဂျင်းနဲ့ဆရာကောင်းတော့အောင်ကျွန်တော်တို့အပေါ်မှာစာနာနားလည်ပြီးတော့ထောက်ခံပြီးတော့ကျွန်တော်တို့ရဲ့အစိုးရဖွဲ့စည်းကိုကြိုဆိုတဲ့နိုင်ငံတွေအများကြီးရှိတယ်လို့ပဲပြောချင်ပါတယ်ခင်ဗျာ။ဆိုတော့ NUG အစိုးရကိုအကြမ်းဖက်အဖွဲ့အစည်းဖြစ်ကြီးညာထားတော့နိုင်ငံကထောက်ခံမှာမဟုတ်ဘူးဆိုပြီးတော့အနာသိန်းစစ်ကောင်းဆောင်ကပြောထားတာရှိပါတယ်။ဒီလိုပြောတာကနိုင်ငံကနဲ့ NUG ဆက်ဆံရေးကိုဟိုဘယ်လောက်ထိထိခိုက်နိုင်လဲပေါ့နော်။ဒီအကြမ်းဖက်အဖွဲ့အစည်းအဖြစ်နဲ့ကဒါအခုစစ်ကောင်းဆီကိုကြီးညာထားပြီးဖြစ်ပါတယ်။အဲ့တော့ဒီလိုကြီးညာတဲ့ခါမှာတို့ကလည်းဒါ NUG ကိုအကြမ်းဖက်အဖွဲ့အစည်းဖြစ်နေကြီးညာတဲ့ခါတွေရှိတယ်။အဲသို့တော်ညာလည်းကျွန်တော်တို့အခုဒီတရက်နှစ်ရက်အတွင်းမှာပဲဟိုကျင်ညာချက်ထုတ်ပြန်မှုရှိပါတယ်ဒီအကြမ်းဖက်အဖွဲ့စည်းနဲ့ပတ်သက်တဲ့ကျွန်တော်တို့သဘောထားပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကျင်ညာတဲ့ဆိုတော့ကဒီဥပဒေရပေါ့ဒီမြန်မာ counter terrorism law ဆိုတာပေါ့နော်ဒီအကြမ်းဖက်ပူတိုက်ဖက်ရဲ့ဒီဥပဒေမှာပါတဲ့အခန်း၃မှာပါတဲ့အချက်ဒီအရာပေါ့နော်အကြမ်းဖက်မှုဟိုရဲ့ဒီအသေးပဲဖွင့်ဆိုချက်တွေမှာမူတည်ပြီးကျွန်တော်တို့ကဒါအဲကြီးညာခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်အသေးစိတ်တော့မပြောတော့ပါဘူးနော်နိုင်ငံတကာရဲ့ဥပဒေတွေနဲ့လည်းကျွန်တော်တို့လေ့လာကြည့်ပါတယ်အဲ့တော့ကျွန်တော်တို့ထုတ်ပြန်မဲ့ကြီးညာချက်ထဲမှာတော့အသေးစိတ်ကျွန်တော်တို့ရေးထားတာရှိပါတယ်ဒီနိုင်ငံတကာမှာအကြမ်းဖက်အဖွဲ့အစည်းဆိုတာဘယ်လိုမျိုးဟို criteria နဲ့ပေါ့နော်ဘယ်လိုမျိုးစံနှုန်းသတ်မှတ်ချက်တွေနဲ့ဟိုကိုက်ညီအကြမ်းဖက်အဖွဲ့အစည်းဖြစ်တယ်လဲဆိုတာဟိုသတ်မှတ်ထားတာတွေရှိပါတယ်အဲ့တော့အဲ့ဒီခါအဲ့ဒီလိုစံနှုန်းသတ်မှတ်ချက်တွေအရလည်းဘယ်အဖွဲ့အစည်းကအကြမ်းဖက်အဖွဲ့အစည်းဆိုတဲ့ဟာအင်ပတန်မှဒါထင်ရှားပါတယ်အဲ့တော့ဒါကိုကျွန်တော်တို့ထုတ်ပြန်ကြေညာပါမယ်ဒါကျွန်တော်တို့ကအကြမ်းဖက်ဖွဲ့စည်းရဲ့လက္ခဏာချက်နဲ့တစ်ခုမှကျွန်တော်တို့ကန့်ညီတာမရှိဘူးဒါပေမဲ့ဒီစစ်ကောင်စီကတော့အကြမ်းဖက်ဖွဲ့စည်းလို့သတ်မှတ်ထားတဲ့လက္ခဏာတွေနဲ့အားလုံးနဲ့ကန့်ညီနေတာကိုတွေ့နေတာပါအဲ့တော့ဟိုပေါ့နော်ဒါအကြမ်းဖက်ဖွဲ့စည်းဆိုတဲ့ဟာကဘယ်ဖွဲ့စည်းရတာအကြမ်းဖက်ဖွဲ့စည်းဆိုတဲ့ဟာကဒါရှင်းရှင်းလင်းလင်းဒါသိနိုင်မယ်လို့ဟိုထင်ပါတယ်